ပရိသတ်အားလုံးမင်္ဂလာပါရွှေမင်းရဲ့ YouTube Channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့မှာသားဇာတ်လမ်းလေးဖြစ်ပါတယ်ဇာတ်လမ်းလေးကိုတင်ဆက်ခင်မှာကျွန်တော်တို့ရဲ့ YouTube Channel လေးကို Like and Subscribe နှိပ်သွားပေးကြပါတော့ဆိုချင်ပါတယ်ဒါရောက်အပေးတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်အကိုကြီးကိုစိုးလိုက်မဟုတ်လားလေဟာပြင်ဈေးတွေကကားရဲ့ရည်တည်နေရမှာကိုအနှဝါကိုတစုံတစ်ယောက်ကလှမ်းနှုတ်ဆက်လိုက်သဖြင့်ကိုအနွားအလွန်အံ့ဩသွား၏နှုတ်ဆက်ခံရ၍အံ့ဩခြင်းမဟုတ်အကိုကြီးကိုအခေါ်ခံလိုက်ရ၍အံ့ဩသွားခြင်းဖြစ်သည်အနွား၏ဘိုက်ဘူးထိတ်ပြောင်အင်ကရုပ်ချောင်းအသက်30အရွယ်ကစပြီးဦးလေးအခေါ်ခံခဲ့ရသည်အခုအသက်50ကျော်မှအကိုကြီးကိုအခေါ်ခံလိုက်ရ၍အံ့ဩကဝမ်းသာသွားခြင်းဖြစ်နိုင်သည်ခတ်တာကလည်းကိုအနွားကိုအကိုကြီးကိုခေါ်လိုက်သူမှာချော့ချော့လှလှအမျိုးသမီးမဟုတ်ပဲအဖာမင်းဒီကလားငနေလေးတကောင်ဖြစ်နေသည်ဟုတ်ပါတယ်ချောချောလလအမျိုးသမီးမဟုတ်၍ထင်သည်အနဝါဤဖြေတံကဘုဆက်မာကြောနေသည်ရာရာဆဆငါကဲ့သို့တင်းမောသားကြီးကိုမလောက်လေမလောက်စားကလားလေးတယောက်ကနမယ်တက်ပြီးအကိုကြီးခေါ်ရမလားဘူးမကြည်မနှက်ဖြစ်နေဟန်လဲတူတယ်ကလားလေးကကိုအနဝါကဲ့သို့ပင်ကားပကင်လောက်ပြီးအစီကားပေါ်ကဆင်း၍နှုတ်ဆက်ခြင်းဖြစ်သည်အကိုကြီးကျွန်တော်ကမှတ်မိဘူးလားကျွန်တော်စွန်နေရလေအင်း sorry ပဲကွာကောင်းမမှတ်မိဘူးဖြစ်နေတယ်စွန်နေရစုသူကလားလေးကသူ့ကားကိုနေသားကြအောင်တကားဖိတ်တော့ခတ်ပြီးကိုအနှဝါနားတို့လာ၍လက်ဆွဲကနှုတ်ဆက်လိုက်သည်အနှဝါကြီးလက်ကိုမလှုပ်ပဲစောက်ကွန်ထားလျက်သူကဟိုးလွန်ခဲ့သည့်အနှစ်20ကျော်ကစစ်တွေ့ရင်ရင်စုမှာထမင်းညာဟင်းညာကတ်စားပြီးလှုပ်အားပေးနေခဲ့သည်ကလားလေးစွန်နရလေးဟုပြောတော့မှကိုအနှဝါမှတ်မိသွားတော့သည်အောင်းမဲခွေးမသားစွန်နရမင်းတဲပြီးကြီးပွားနေပါလားကွာဟေးကြည်စံအစည်းတွေပါတွေနဲ့အနှဝါတို့ကတော့အလိုက်ကန်းစုံမသိသွားအောက်ခြေလွတ်တဲ့နေရာမှာဂိတ်ကိုဆုံးပါရောအစည်းကားတက်ကြည်စီးလာသူကိုပင်လူရှိသူရှိမှခွေးမသားကိုအော်ပြီးနှုတ်ဆက်ပြလိုက်ပြန်ပြီအနှဝါငယ်နိုင်ဖြစ်ရင်သူဒီကလားလေးကစိတ်မဆိုးသည့်အပြင်နှစ်ပေါင်းများစွာကွဲကွာနေသည့်အနှဝါနဲ့ပြန်တွေ့ရတာကိုပင်အတော်ဝမ်းသာနေပုံရတယ်။လာအကူကြီးတခုခုစားရင်နဲ့စကားပြောရအောင်။စွန်နရကလက်ဆွဲခေါ်ပြီးတခုခုစားရင်ကျွေးတော်လဲဘာမှမစားချင်သည့်ကိုအနှဝါကစကားပြောရရင်ပြီးရဆိုပြီးနီးရအေးဆိုင်ဆိုင်မှာဝင်ထိုင်လိုက်ကြတယ်။ကဲလှုပ်စမ်းပါဦး။မင်းဘလို့ဖြစ်ပြီးတော့အခုလို့ကုန်းမော်ကိုရောက်နေတာလဲ။စွန်နရကအနှဝါကြီးအမေကိုမဖြေပဲကိုအနှဝါကိုပြုံးမိကြည့်နေသည်စွန်နရကြီးအပြုံးထဲမှာလူပွားတစ်ခုစီနှက်ဆိုင်သောကံကြမ္မာအလက်ပြောင်းဆိုင်ရာအဘိဓမ္မာတွေဒသနာတွေပါကောင်းပါနေလိမ့်မည်တခါတုန်းကလစာ105မှတ်စာဘဝနဲ့မြောင်းနဲ့ရောက်နေခဲ့တဲ့အနှဝါကိုအနှဝါတော်မှာယနေ့တိုယိုတာကိုရိုလာစီးပြီးကုန်းဖို့ရောက်နေပြီပဲကပြောနေတာလဲဖြစ်ကောင်းဖြစ်နိုင်သည်ဘဝဆိုတာရှော့တက်လို့မှမရတာပဲကိုအနဝါရေတက်သားဘွားတုံးကရခိုင်ရေတက်စကန်လောက်ကစစ်တင်မော့တစ်စင်းမှာတာဝန်ကြဘူးသည်အဲ့ဒီတင်မော့မှာအနဝါကမင်းအင်ချက်ကအစားတောက်တာဝန်ခံဖြစ်၍အရာရှိနှင့်အရေးပေါ်များနေ့စဉ်စားတောက်ရန်ဈေးဝယ်သည့်တာဝန်ကိုယူရသည်စစ်တွေ့ဈေးကြည့်သောအနဝါဈေးဝယ်သွားပြီဆိုလျှင်ကလားလေးစုံနေရကဈေးချင်းအောင်ထမ်းရန်အနဝါ၏နောက်ကလိုက်ရသည်အဲ့ဒီတုံးကစွန်နရ၏အသက်က15နှစ်ကနားရှိတော့မီရဲဘော်တွေမိုးချင်တော့၍ချွတ်ပစ်ထားသည်ဘောင်းပြီးအင်ကြီးနွန်းနွန်းပွပွကြီးတွေကိုဝတ်ထားသည်အရာရှိနှင့်ရဲဘော်များစားပြီးကြံသည်ထမင်းညံဟင်းညံတွေကိုစားရသည်ခိုင်းနာကိုလည်းမငြိမ့်ညူလုပ်ပေးသည်တင်မောမှရှိသည်မိုးရေကဖင်တာလင်ပေါ်တွင်အဟောင်းဆုပ်တွေကိုခင်းနှံခင်းခြုံငါခြုံပြီးကြုံရမှအိတ်သည်နိုးသည့်ချိန်မှထပြီးခိုင်းနာလုပ်သည်စွန်နရဖိနေမိဆိုတဲ့လူသားနှုတ်ကိုမမြင်ဘူးရေလူဘဝကိုဘယ်ပုံမင်းရောက်လာသည်ကိုသိသူမဟုတ်သူ့ဘဝကိုသူမှတ်မိသည့်အချိန်မှာစစ်တွေမြို့ပြင်ပတ်စီကလားရက်ွက်ထဲကတိုင်းအင်္ဂလိပ်တစ်လုံးမှာသူ့အဖိုးကလားကြီးနဲ့တူနေရတာကစပြီးမှတ်မိနေတော့သည်သူ့ဘိုးပြပြလို့ဝိုးရိုးဝါးတာကြားသိရတာကသူ့ကိုမွေးပြီးသူ့မေတေတော့
သူ့ပေကလေးကချီကအိညာနဲ့မကတ်တော့ပဲချီရဖြောက်တော်တော်သည်ဆိုတော့သည်အဖိုးမွေးထားသည့်စိတ်မကြီးကိုနှုတ်ညက်ရောင်းမိရသည့်ပတ်စံတစ်ချက်ွယ်နှစ်ချက်ဖြင့်ဆံဝယ်စားဝယ်ပြီးမြေဖို့နှစ်ယောက်စားနေခဲ့ရသည်ကလေးဘဝမှာမဟုတ်ဆိုတာတခါမှမစားဘူးပဲလမ်းပေါ်မှာကြွေကြနေသည့်တည့်ရသည်မယမ်းသည့်အပုတ်အမဲ့တွေကိုသာကောက်စားခဲ့ရသည်ဆွန်ရအတ33နှစ်ခန့်အရွယ်တွင်စွန်ရကိုရက်ွက်ထဲသို့မျက်စိလဲပြီးရောက်လာသောရေတက်သားရဲဘော်တယောက်နှင့်စွန်ရတို့မိတ်ဆွေဖြစ်ကြပြီးအဆိုပါရဲဘော်ကစွန်ရကိုသူ့တင်မော့ကိုခေါ်လာခဲ့တော်သည်တင်မော့ဘော်ရောက်တဲ့ဆိုရင်ပဲစွန်ရသူ့ဖိုးကြီးတဲကလေးကိုမပြန်တော့ပဲတင်မော့မှာပဲနေတော်သည်အန်ဝါမင်းအင်ချက်ဖြစ်ပြီးဈေးဝယ်ထွက်ရသောအခါစွန်ရကိုအာကိုအားထားပြုရသည်ဘာပစ္စည်းဘယ်မှာရသည်ဘယ်ဈေးတယ်ကဈေးတသာသည်ဘယ်ဈေးတယ်ကအလေးခိုးသည်စသည်ကိုစွန်ရကတည်သည်စစ်တွေ့ဈေးကြီးတဲ့ကတားငါပဇွန်ဈေးတယ်တွေကလည်းရေတက်သင်မောင်းတွေကဈေးဝယ်သူတွေကိုဈေးရောင်းချင်၍စွန်ရကိုပေါင်းထားရသည်လက်ဖက်ရည်ခေါ်တိုက်သူမုတ်ဝဲကျိုးသူတွေရှိနေသည်ရဲဘော်တွေလက်ကထုတ်ရဆိုလဲစွန်ရရဲ့အိတ်ကတ်ထဲမှာငွေနဲ့ကြေးနဲ့ပဲဖြစ်နေတတ်သည်ကိုအနဝါဆင်မြန်းပေးတာသည်လုံကြီးအစ်စ်အင်ကြီးအစ်စ်တွေနဲ့အနဝါဆင်မြန်းပေးတာသည်လုံကြီးအစ်စ်အင်ကြီးအစ်စ်တွေနဲ့ပြောင်ပြောင်ရင်ရောင်ဖြစ်နေ၍1964 65ခုနှစ်တော့ဝိုက်သည်စွန်နရရဲ့ရွှေခေတ်ဟုပင်ဆိုနိုင်သည်1964ခုနှစ်ကကိုအနဝါတို့တင်မောက်ကိုရန်ကုန်သို့ပြန်လာရန်အမိတ်ထွက်လာသောအခါအရာရှိနှင့်ရဲဘော်များအားလုံးဝမ်းသာပြုံးယူနေကြတော့လေမစားနိုင်မအိတ်နိုင်ပဲတမိုင်မိုင်တရူတွေဖြစ်နေသူမှာစွန်နရသာဖြစ်သည်အဖိုးသေးလို့အသူဝစီစိုက်ထုတ်ထားသူကစိတ်မကြီးနဲ့တဲကလေးကိုအကျွေးနဲ့တိမ့်လိုက်သည်ဆိုသည့်သတင်းကိုကြားထားလေတော့အာခူရမဲ့ပြီးဘဝဖြစ်ပြီဆိုသည့်တွေးပြီးငင်းငင်းငငိုင်ဖြစ်နေရသည်လောကဒဏ်လှိုင်းတဘူကြီးတွေရဲ့ဆောက်တိုက်မှုတံကိုအရွယ်နဲ့မမြအောင်ခံစားနေရရှာသည်စွန်နရကိုတနာမိတ်သူကလည်းမင်းများဆဆမရှိ၍ပိုပြီးအငငယ်နေဟန်တူသည်စစ်တွေမျိုးစိတ်ကံမှာတင်မောထောက်ကောင်ရမိနေမှာတော့သူ့ဥစ္စာထောက်ကလေးကိုပိုက်ပြီးငုံနေသည့်စွန်ရကိုရင်ရင်မှုကမြင်သွားပြီးပြစ်ဟောက်ပါတော့သည်ဟကောင်သူများတွေပြောနေတဲ့ချိန်မှာမင်းကမင်္ဂလာမရှိငုံနေနဲ့ကွာတိတ်စံအဲ့ဒီအထောက်ကိုတွတ်ထားမင်းလည်းရန်ကုန်ကိုလိုက်ခဲ့ပြီတော့ရင်ရင်မှုသည်စွန်ရကိုဟောက်ပြီးသည်နဲ့ရင်ရင်ကိုကျိုးဖြုတ်ထောက်ကောင်ရန်အမိတ်ပေးလိုက်တော့သည်မမြော်လင့်သောအခွင့်အရေးကိုရလာ၍စွန်ရသာမကရဲဘော်များပါဝန်တာသွားကြသည်စွန်ရကိုတနာနေကြသူများကရေရင်မှုကိုအထူးကျေးဇူးတင်ကြသည်ငိုရာမှပြုံးလာသည်စွန်ရ၏မျက်နှာမှာတကာရည်စိန်ထားသလားအောင်မရသည်စစ်တွေမှရန်ကုန်ခီးတစ်လျှောက်မှလှိုင်းမှုနေတဲ့ကြားကခိုင်းနာတွေကိုစူးစားလုပ်ပြီးလိုက်ပါတော်သည်ရန်ကုန်ရောက်တော့လဲကိစ္စကမပြီးသေးစွန်ရ၏ရှေ့ရည်နှင့်ပတ်သက်၍ညီနိုင်ကတိုင်ပင်ရပြန်သည်တရားရုံးကြီးအိမ်မှာခိတခေါ်ထားမလားမွေးကျင်သူရှာပြီးတော့အလကားပေးလိုက်မလားအလောက်ကန်ရှာပွေပေးရမှာကလည်းစာကမတက်အရွယ်ကငယ်သေးရခတ်နေသည်ရဲဘော်များစုပေါင်းရံပုံငွေပြည့်တမန်ဒစင်းဝယ်ပေးပြီးဒေါဘုံနဲ့ပစွန်တော်ထင်းမုံစိတ်ကတို့ဆွဲခိုင်းထားရကောင်းမလားစသည်ဖြင့်အမျိုးမျိုးစဉ်းစားရတော်သည်စွန်ရပြဿနာနဲ့ပတ်သက်၍အောက်ခြေအစင်းမှာညှိနှိုင်းအစည်းအဝေးတွေအကြိမ်ကြိမ်ပြုတ်လို့ပြီးအမျိုးမျိုးစဉ်းစား၍အဖြေရှာမတွေ့ဖြစ်နေစဉ်တနေ့ရေရင်မှုကစွန်ရကိုသူ့ကားပေါ်တက်ခိုင်းပြီးခေါ်သွားတော်သည်အဲ့ဒါဟာကိုအနဝါစွန်ရကိုနောက်ဆုံးမြင်တွေ့လိုက်ရခြင်းဖြစ်တော်သည်အဲ့ဒီနောက်နှစ်ပေါင်း20ကျော်ကြာပြီးယခုတဖန်ပြန်တွေ့ရခြင်းဖြစ်သည်ပြန်တွေ့ရသည့်အခါမှာတော့စွန်ရကကိုအနဝါကိုပြုံးပြီးကြည့်နေသည်ဘုံမူကကျွန်တော်ကိုမွေးစားလိုက်တဲ့အကူကြီးရဲ့ဟေးအနဝါအဟောကဝန်တာသွားသည်စွန်ရပြုတ်သည့်ဘုံမှုဆိုသည်ကအနဝါတို့တင်မော့ကရေရင်မှုကိုပြောခြင်းဖြစ်သည်ဘုံမှုသည်ဝါသနာပါ၏စစ်တပ်ထဲဝင်တော်လဲရောက်ခမမိဘတွေကချမ်းသာကြသည်ဟုကြားဘူးသည်တာသမီမထုံးကားဘူးလဲကြားဘူးသည်လို့ရှိသည်သူ့အကြောင်းနဲ့သူကို့အကြောင်းနဲ့ကိုမို့လို့ဘုံမှုအကြောင်းကိုမိမိပြပြနေခဲ့သည်ယခုစွန်ရနဲ့ပြန်တွေ့တော့မှအကြောင်းစုံကိုမေးရမြင်ရတော့သည်စွန်ရပြပြချက်အရာဘုံမှုသည်တက်မတော်မှအနားယူပြီးနိုင်ငံခြားတင်မောလိုင်းကိုလိုက်သည်သည်
အသက်ကြီးလာသည့်အတွက်တင်မောမလိုက်ချင်တော့၍ဖက်ဆက်လုပ်ငန်းအချို့တွင်အစုဆယ်ရာဝင်ထားသည်သာမကပုဂ္ဂလိကလုပ်ငန်းတွေကိုလည်းလောက်ကင်နေသည်စွန်နရားကိုအိမ်ဖော်ကောင်မလေးနဲ့လက်ထပ်ပေးပြီးသားနဲ့သမီးအဖြစ်မွေးစားသားတည်းဟုဆိုသည်အသက်ကြီးလာ၍တန်ရာရေးမျှော်တွေ့ပြီးအတွင်းပစ္စည်းအချို့ကိုရွှေတကုံစီရီတော်စင်ရင်ခေါင်းစဉ်ဖြင့်ဗမာအနှံထားပြီးကြံပစ္စည်းအလုံးနဲ့တကွာအိမ်နဲ့မော်တော်ကားကိုပါစွန်နရားတို့လင်မယားကိုအမွေပေးခဲ့ရန်ဆုံးမြတ်ပြီးဟုသိရသည်အနဝါဝမ်းသာပီတိဖြင့်ခေါင်းတဆတ်ဆတ်ညှိတ်လျက်တက်ပြင်းကိုချလိုက်မိသည်အဆိုးဝါးဆုံးသောဘွားဖြင့်စားခဲ့သည့်လူသားတို့သည်ကံကြမ္မာအလှဲ့ပြောင်းမှကံကောင်းမြောင်းတဲ့ပြီးအကောင်းဆုံးချိန်တွေကိုရောက်ရှိနေပုံကိုမြင်တရ၍ဝမ်းသာအံ့ဩနေခြင်းဖြစ်သည်လူဘဝဆိုတာပကတ်နဲ့ခေါင်းတလအကြာဖြစ်ပျက်နေသည့်အနှိမ့်မြင့်အတက်စင်းတွေတွာရုံးကလှုပ်ရှားနေခြင်းမှာတကားဟုအတိတရားရနေခြင်းလည်းဖြစ်သည်စွန်နရကကိုအနဝါကိုအကြောင်းရှိကဆက်သွယ်နိုင်ရန်လိမ့်စာတောင်းသည်သူ့နေရလိမ့်စာနဲ့တယ်လီဖုန်းနံပါတ်ပါသည်ကပ်ပြားလေးကိုလည်းထုတ်ပေးသည်ဥတင်အောင်ဝင်ရောင်းဝယ်ရေးနဲ့အထွေထွေလုပ်ငန်းကိုယ်စားလှယ်ကံရိပ်သာကဘာရေးတာဂီတာလိမ့်စာကိုရေးပေးနေသည်ကိုအနဝါ၏လက်တွေတုံနေသည်အော်ဒါတဲ့စကားမဆက်အကိုကြီးဘာလုပ်နေလဲနေပြီထွက်ဆိုတော့ထုံးစံတိုင်းပေါ့ကွာတင်းမောသားနားနေတာကြပြီလားပြန်မလိုက်သေးဘူးလားဟာလိုက်ချင်တိုင်းလိုက်လို့ရတာမှမဟုတ်ပဲကွာတင်းမောသားဆိုတာတန်းစီစရာအလှဲ့ရောက်လို့စလိုက်ရှင်ဝင်ပြီးအရွေးခံရမှလိုက်လို့ရတာပြန်လိုက်လို့ရရင်ဒီနေ့ညတော့မှလိုက်ချင်တယ်စွန်နရအနဝါကိုစူးစိုက်ကြည့်ပြီးတစုံတစ်ခုကိုစဉ်းစားနေသည်အတန်ကြာမှတင်းငိန်လေးနဲ့သည့်လေးသမီးပြောလိုက်သည်အကိုကြီးရဲ့ဖလိုင်စင်တပ်ပုံဆဲပုံနဲ့ CDC passport တွေကို photocopy ကူးပြီးကျွန်တော်ကိုလက်ပေးပါကျွန်တော်တို့လိုင်းမှာထည့်ပေးလိုက်မယ်ကဲကျွန်တော်သွားလိုက်အောင်မယ်ဟိုမှာမာမီရောက်နေပြီမာမီရောက်နေပြီဆိုပြီးသူလှမ်းကြည့်သည့်နေရာကိုအနဝါလှမ်းကြည့်လိုက်ရာအသက်60ခန့်ဖြူဖြူချောချောအမျိုးသမီးကြီးတူကိုစွန်နရာဤကားနီးမှာရပ်နေတာကိုတွေ့လိုက်ရတယ်အနဝါဤဆရာဗိုလ်မှူးကတော်ဖြစ်ပြီစွန်နရာကအေးတစ်ခွက်ပိုပတ်စံရှင်ပြီးသူ့ကားစီကိုရှောက်သွားသောအခါအနဝါပါရောရောင်ပြီးစွန်နရာကြီးနောက်ကလိုက်သွားမိသည်စွန်နရာကအနဝါကိုသူ့မမီနဲ့မိတ်ဆက်ပေးသည်ခင်မင်မှုတမိုင်းဆင်လာကိုလည်းတော်တော်ပြည့်ပင်ငုံမိအောင်ပြောပြလိုက်သည်ဥတ္တရာဝင်းနဲ့ပတ်သက်နေ၍နှစ်ဦးနှစ်ဖက်ဝတ်ကြည်တန်းကြီးပြုံးပြရရသည်စွန်နရာကသူ့မမီကားပေါ်တက်နိုင်ရန်ကားတကားဖွင့်ပေးရသလိုစွန်နရာကားပေါ်တက်ခါနီးမှလည်းကိုအနဝါကမရည်ရွယ်ပဲအမှတ်တမဲ့ကားတကားကိုဖွင့်ပေးမိတဲ့သားဖြစ်သွားတော်သည်စွန်နရာကကားဆက်နိုးပြီးမောင်းထွက်ကန်နီမှာကိုအနဝါကိုပြောလိုက်တဲ့ကိုအမြန်ဆုံးလုပ်ပြီးလာပေးဖို့ထပ်ပြောတယ်မြ мян လုံတော်ကိုကြီးဒီလအတွင်းမှာထွက်ရမယ်ဟုတ်ဟုတ်ကဲ့ပါစိတ်ချပါစရာစွန်နရာဤကထွက်သွားတော်မှာအနဝါသူ့ပါစပ်ကိုလက်ဝါးနဲ့ပိတ်ထားမိလိုက်သည်ခေါ်လိုက်မိပြန်ပြီဆရာအော်ကိုအနဝါအသက်ရှင်ရည်တည်နိုင်ရဲ့အတွက်ရုံးကန်လှုပ်ရှားရသည်ဘဝ